YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနှင့်မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါတယ်ခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ခန်းငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုပြီးဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်ဒဏ်နှင့်ငွေဒဏ်330နှစ်ရက်လုံးဖြင့်ကျတင်နိုင်ကြောင်းအသိပေးအပ်ပါတယ်ခင်ဗျာ你他妈老板！ဟုတ်တယ်ကျွန်တော်ကိုယ်တိုင်စစ်ဆက်ကြောင်းလုပ်ခဲ့တော့八卦！哦，别打！不能走！打！这么大雨，你还不打？哎，打不就不打嘞？那爸妈了嘞လက်ထက်တယ်ဆို八卦！那你狗妈的要绕进来一点公的，没？这家伙弟弟他家来没？别狗头来的，收下着。看到比完的包，快点要弄来干活。你这他妈还嫌快了？我没光。干嘛要鬼呀？没人等会儿，打你今晚没骗谁哦？打！ဖေကျွန်တော်ရမ်းစိတ်ဆိုးနေရဆိုတာကျွန်တော်သိပါတယ်ဒါမဲ့မေကျွန်တော်နားလည်ပြီ哦，快点买点高！别那个么进一步。打耶！မင်းဖေစိတ်တူခြင်းပဲဆိုလေစိတ်တူခြင်းစရာပဲဘာဖြစ်လို့ဖြစ်လဲရတာလဲကွယ်ဟမ်ဒါခွင့်လာပါမယ်စစ်ဆက်ပွဲကဘာလို့ဖြစ်လိုက်တယ်ဆိုတာဘာမှမသိဘူးဒီလိုတွေ့နေလို့ဆိုတာမရှောင်နေပါဘူးတာပဲသွားမလို့လေစိတ်မပူပါနဲ့မေအပြန်လာခဲ့ပြီစင်ပြေရလားဘာမပြေစရာရှိလဲဟာအေးစေးပါနေရော ဒါရစင်ပြေဟုတ်လားငါအိမ်ကတော့နင်ရောအရန်စိတ်ဆိုးနေတယ်ဖေဖေကဆိုနင်ကိုတတ်မဲ့တကယ်ကဲလို့ဒါမဲ့ဘာမှစိတ်မပူပါနဲ့နင်ကိုထိခိုက်စေရပါဘူးမကြည့်လို့လိုက်ပါမယ်နေရောဒီကတော့ဒေါသထွက်နေကျန်ကရှောင်းနေလိုက်ပါဘာလို့အော်မ你ငါ့ကိုမချစ်တော့ဘူးဟော你也散到ငါဦးစားပေးပြီးသားပါငါရဲ့စိတ်ဆန္ဒကိုဥပိ္ပခာပြုလိုက်ပါမယ်ခင်ဗျာငါနေ့ကိုအဲ့ဒါကြောင့်မုန်းတာသိလား
နင်သဘောပါနင်သာစိတ်မကောက်ဘူးနင်သာငါ့ဘောမှာစိတ်ကောက်ပြေးမယ်ဆိုရင်ငါကျင်းနေပါတယ်你那个咱俩这比不标比的，你那咱们现在弄。你跟我们在一起，我找我妈的话，你们这个人对不对？那你知道吗？你们妈那么喜欢兄弟，你那俺那谁这么带上路标比比的？你俺多少路标呢的？咱们吃他，吃他。ဒီမှာမုတ်ခဲ့ပါမိမကအလောက်ပြတ်သားနေတယ်ဘာမှတောင်းမလို့ငါကြောက်တိစနော်အဲ့လိုနောက်အတိုင်းချိန်ပြုတ်ပေါ့တက်တော့မင်းငါကြောက်ဘူးမင်းဆိုင်လိုက်လေမလိုက်တော့နော်သွားတော့နော်ငါတိုက်ပြီလားအေးလာပေါ်လာသေးရဲ့နော်ခင်းတော့ဖွင့်လာပြီတစ်ဖက်ပြတော့မနေထဲပြောင်းဟုတ်လေငါတို့ကနင်းနဲ့ဆက်တော့များလို့ဆိုပြီးဖုန်းဆက်တော့လဲဖုန်းကမကိုင်ဘူးနင်းတက်တော့မတက်တော့လို့ထင်နေတာ ပြောချင်ပါဦးဟဲ့ခုကောင်မိုးနေချိုးပေါ့ငါ့ကိုရှင်းနေလို့အားကြောင့်ဘယ်ဖုန်းမှမကင်မဲနဲ့ဖုန်းယူမှဒီတိုင်းပြစ်ထားလိုက်တာပြီးသူ့ရန်ကင်းဝေးအောင်ဆိုပြီးငါအိမ်တိုင်းမှာပဲအိမ်နှပုံးလုပ်နေနင်းကမိုးနေချုံနဲ့ပြတ်သွားပြန်ပြီအဲ့လေသူနဲ့ငါနဲ့ခီးမှမကြိုက်တာပြတ်တာပေါ့ နင်းစိတ်နဲ့ရတော့လေဘယ်သူနဲ့မှကြီးကြိုက်မှာမဟုတ်ဘူးသိလားဟဲ့ဟိုမှာငါတို့ကင်းလေးလာနေပြီပတ်ကြအောင်我们你看，这种标吧，我们中间那里有。ငါတော့အဲ့လိုပြောကြည့်ပြောမှလည်းကိုရမင်းသားဆိုင်ခန်းတော့မကြိုက်ပါဘူးအဲ့လိုမြတ်ဘလို့ကိုရမျိုးမကင်းပေးပါလားTom Cruise တို့ဖန်ခဲ့တဲ့စင်ဆိုးဟာကြည့်လို့နော်ဟိုကအင်ဂျလီနာဂျိုလီကတနက်နဲ့လာဖြစ်နေဘယ်သူတွေဘာပြောပြောလင်းအောမန်တာလေငါတို့ကင်းမယ်သူဘယ်လောက်ထိချစ်ဖို့ကောင်းလဲဆိုတာမင်းမသိသေးလို့ပါဟုတ်တယ်နင်မသိသေးဘူးနော်ဟဲ့နင်တို့အဲ့လိုဖြစ်နေလို့ရှင်နင်တို့ရဲ့ခင်မှာရီစားတော်ပြလိုက်ဟဲ့မလုံးနဲ့တော့မလုံးနဲ့သူလုံးဝအငြိမ်လေးနင်တို့ဖလန်းမလေးစိတ်နဲ့တော့ပြင်မမှာမဟုတ်ဘူးဒါလေးစားမှာခက်ပုံပဲနင်ရှုံးသွားပါဦးမယ်ဟာငါရှုံးမယ်ဟုတ်လားဒီမှာခုခေတ်ပုံတော့လေအဲ့လိုဘဲလောက်ကတော့တစ်ပတ်ထပ်ပို့မတွဲဘူးလင်းအောင်မန်ဆိုတော့ကိုရ6လေးခုခေတ်ပုံတော့ဒီကတော့အောင်မှာပေါ့လေမလုံးပါနဲ့ခေတ်ပုံပဲဟိုသူရရိုးသားလေးပါသူ့တော့ချမ်းထားပေးပါနော်ဟဲ့မရအောင်နော်ခုခေတ်ပုံတော့ထွက်ပြီးသားစင်ပဲပြန်ဝင်ရိုးထုံးလည်းမရှိဘူးနောက်ဖန်ကြလို့ရှိရင်ငါတူခင်းလို့ကြနင်တို့စစ်ကြင်ရလိုက်ပြီနော်哇吧。Hello မိုးခေပုံနဲ့စကားပြောချင်ဟုတ်ပါရဲ့ကျွန်တော်လင်းအောင်ပါခင်ဗျားအောင်ပါလားခင်ဗျားထင်တဲ့အတိုင်းပဲ
ကျွန်တော်ကတင်တန်းရနေအောင်ပါ ရှင့်ဘာကိစ္စရှိလို့ဖုန်းဆက်တာလဲပြီးတော့ဒီဖုန်းနံပါတ်ကိုလို့တည် ဒီခေတ်ကြီးထဲမှာဖုန်းနံပါတ်လေးတစ်ခုကိုစောစတာအဲ့လောက်ထိခက်လာဗျာထားပါတော့ကျွန်တော်ခင်ဗျားစီကိုအခုဖုန်းဆက်တာဟာခင်ဗျားနဲ့ကျွန်တော်နဲ့နှစ်ဦးနှစ်ဖက်ဆိုအတူရှိနေကိစ္စလေးညှိနှိုင်းမှုအတွက်လမ်းညှိ ဒီဘောမှာယူရတဲ့ online မှာဆိုတာကိုသိသိကြပါလေသူကယူပတ်နိုင်ရမယ်လို့လည်းမဟုတ်ဘူးနော် မှုခေတ်ပေါ့ရဲ့ကျွန်တော်ဘာလို့ခင်ဗျားဘယ်လိုသက်သေပြရမှာလဲခင်ဗျားယုံနာမျိုးတော့ခင်ဗျားပိုင်မယ်ပေါ့အခုကျွန်တော်ပြောမဲ့ကိစ္စကိုပဲခင်ဗျားစိတ်ဝင်စားလားစိတ်ဝင်စားဘူးခင်ဗျားလား ပြောကြည့်လေ ခင်ဗျားတငယ်ချင်းနဲ့ခင်ဗျားစိတ်ခေါ်ထားသလိုကျွန်တော်ကလည်းကျွန်တော်တငယ်ချင်းနဲ့ကျွန်တော်စိတ်ခေါ်ထားတယ်ဗျာခင်ဗျားကိုကျွန်တော်ရဲ့ရည်စားဖြစ်တွေ့ပြဖို့လေအဆိုပါတော့ဗျာခင်ဗျားဘက်ကသာ peace ဖြစ်မယ်ဆိုရင် it is okay ဖြစ်သွားပြီကျွန်တော်ဆိုလိုတဲ့အသိပဲကိုခင်ဗျားပေါက်တယ်ဟာမူခေပုံခင်ဗျားလည်းဗျာငိမ့်လိုက်တာတခုခုတော့ပြောဦးလေဗျာ ဘာပြောမလဲ ခင်ဗျားကျွန်တော်ဆိုလိုတာကိုလက်ခံခြင်းရှိမရှိ ယူကတို့တငယ်ချင်းအချင်းချင်းပြောထားတာကိုတိကျသိနိုင်နေဆိုတော့မဆန်းလုံးဘူးလားအဲ့လိုစမ်းတဲ့လူကိုတော့ပြီးလက်ခံပါ မူခေပုံရဲ့ဒီလို ID ခစ်ကြီးထဲမှာလှိုးဝက်ချက်ဆိုပေါက်ကြားလွယ်ပါတယ်မင်းတို့အတန်းထဲမှာပြောနေတဲ့ topic ကို record လုပ်ပြီးတော့ကျွန်တော်စီကိုပြန်ပြီးဖွင့်ပြလို့ရတယ်ဆိုတာမင်းတတိထားတဲ့အဲ့တော့ကျွန်တော်ကလည်းကျွန်တော်တကယ်ကျွန်တော်ပြန်ပြီးစိတ်ပေါ်ခဲ့တာပေါ့ဗျ ဒီလိုလား မမှုခေပါကျွန်တော်ကလေသူများတွေထင်မထားတဲ့အကွက်မျိုးနဲ့ဟာကနေဟင်ကနေဖြစ်သွားအောင်လုပ်ပြရတာဝါသနာပါတယ်ဗျဒီတော့ခင်ဗျားနဲ့ကျွန်တော်က peace ဖြစ်မယ်ဆိုရင်အားလုံး shock ရသွားလိမ့်မယ် ရှင်းအဲ့လိုမျိုးလုပ်ရတာဝဒနာပါတယ်ဆိုရင်ကိုယ်စွမ်းစားနဲ့ကိုစူးစမ်းပါလားဘာလို့လူမသိသူမသိဖုံးဆက်ပြီးတော့တိတ်တိတ်လေးလိုက်ညှရတယ်အရှင်အချောင်းလိုက်တာ မှုခေဖို့အချောင်လိုက်တာမဟုတ်ဘူးဗျအုံနောက်ကိုသုံးပြီးတော့ဖြက်လန်းနေတဲ့ပန်းနိုင်အောင်သွားတာအဓိကပန်းနိုင်အောင်ဖို့ပဲ ကောင်းပြီလေအဲ့ဆိုလဲသူပြောတာတို့လက်ခံလိုက်ပြီဒါမဲ့ယူနေတူနဲ့အခုမှသိရလေသူကယုံမှမလား မှုခေဖို့အချစ်ဆိုတာဖြစ်ဖို့တာခက်ရင်ခက်လိမ့်မယ်ရီးစားလို့မိတ်ဆက်ပြရတာခက်လို့ ကောင်းပြီလေအဲ့ဒါဆိုလဲမနှက်ဖြန်မမိတ်ဆက်ပေးလိုက်ကြပါပေါ့ဒီဒါမဲ့ယူတိထားဖို့ကဒါလုံးဆက်ခင်းနိုင်နော် စိတ်ချပါမှုခေဖို့ just for fun မင်း okay ရနော် ready ပဲ yes အားလုံးပဲမိတ်ဆက်ပေးမယ်ဟာငါရဲ့ရီးစားမူခေပုံနဲ့ဒီပုံဒါသူ့ရဲ့တကယ်ချင်းတွေပဲ ခေပုံလေးမိတ်ဆက်ပေးရမယ်ဒါခေပုံလေးတကယ်စီကိုရိုးနဲ့ရွှေလုံးနဲ့ ဟာပြရမှာတတ်ပါလေပြပါအားလုံးလည်းအခုအမှတ်တရဖြစ်သွားအောင်အခုခုလည်းစားအောင်ကျွန်တော်တို့ပြန်နေအောင်သွားကြပါနော်ကျွန်တော်တို့ရဲ့ကိစ္စရတော့အောင်ပါတွေ့ဘယ်လောက်တော့ မနီမဒီနေ့တို့လည်းဘာကမှရှိတော့ဘူးအဲ့ရ အော်ဆရာပါလားဗျာကျွန်တော်လည်းဆက်ပြစီဆိုပြီးခင်ဗျားကိုပြောနေလို့လားဒါပေမဲ့တခုတော့ရှိရနော်သူတို့တွေအားလုံးကကျွန်တော်တို့မြောက်ကိုရီးစားလို့တတ်မှတ်လိုက်ကြတယ်အဲ့တော့သူတို့ရဲ့အတွေ့အကြုံခင်ဗျားအယောင်ပြောင်းလုပ်ပေးဘူးလို့စဉ်းစားဦးတော့ ဟုတ်လားသူတို့ယုံနာမယုံနာတို့နဲ့မဆိုင်အဲ့လိုမျိုးတို့ချိတ်ချောက်ပြီးလာမထုတ်နဲ့နော် ဟုတ်ကဲ့ပေါ့မင်းကိုတော့အထင်ကြီးပါလားဒီမှာမင်းဟိုတနေ့ကတွေ့ခဲ့တဲ့ဘဲလိုမျိုးတော့လင်းအောင်မှန်ကငိမ့်ခံနေမှာမဟုတ်ဘူး ရှက်ဘလို့တည်ရလဲခေယူနေပါစား မင်းအဲ့ကောင်လေးကိုရင်ထဲပလိုက်တာလဲမြင်ရတယ်ပြီးတော့မင်းတို့နှစ်ယောက်စကားပြောနေရတယ်အကုန်လုံးကြားတယ်တိုက်ဆိုင်ပဲခင်ဗျားနဲ့ကျွန်တော်နဲ့ဒီတင်တန်းမှာလာဆုံးတယ်ခင်ဗျားကကျွန်တော်မြင်ချင်းမှတ်မိတယ်ဗျ
အဲ့ဒါမထူးဆန်းဘူးလားမှုခေပေါ့ဘယ်လိုပဲဖြစ်ဖြစ်ပါဗျာခင်ဗျားနဲ့ကျွန်တော်နဲ့ဘောတော်ဖွဲ့ချင်တယ် No ပါမဖြစ်နိုင် ဘာဖြစ်လို့လဲ ယူနိုက်တို့နဲ့တက်ချင်းတူရလေသူများဟင်ကနေဟာကနေလောက်ရတဲ့ဝတ္တနာချင်းနဲ့တူတယ်ဟုတ်မဖြစ်နိုင် ခင်ဗျာအစမ်းပါလားမှုခေပေါ့လူဆိုတာအသွင်တူမှပေါင်းလို့ရမှာမဟုတ်ဘူးလားခင်ဗျားကြမှာပြောင်းမြန်ဖြစ်တယ် ဟုတ်တယ်သူကအဲ့လိုပဲနေအောင်မယ်တစ်ဖက်ဆုံးရောက်တယ်တို့ရဲ့စိတ်ကိုတိတိကျကျခံမှန်းနိုင်တဲ့သူဖတ်နိုင်တဲ့သူလည်းမရှိယူလည်းဖတ်နိုင်မှာမဟုတ်ပါဘူးအားကြောင့်ဘောရမလုပ်နိုင်သွားတယ် ဟဲ့မင်း TV ကြည့်နေကောင်းကောင်းကြည့်ကွာဟိုပြောနေပြောတယ်ခေါင်းတွေတော့မူးလာတယ်ဟာမင်းနဲ့ခစ်ပုံကြောင်းမင်းမှဆိုလို့မင်း TV ကြည့်နေအောင်စောင့်နေတာ ဘာမှမဟုတ်ပါဘူးကွာဒီတိုင်းပဲပြောင်းကြည့်ချင်တော့ပြောင်းကြည့်နေရပါပြောဘာပြောမှာ မင်းနဲ့ခစ်ပုံနဲ့ဘာကိုရည်ရွယ်ကြတာလဲ ဘာမှမဟုတ်ပါဘူးကွာငါ့ကိုဟာသားလုပ်တဲ့မိမဟာသားပြန်လုပ်လိုက်တာအဲကြောင့်သူ့ရဲ့ idea ကိုသုံးပြီးတော့တံပြန်တိုက်ဆက်ဆင်လိုက်တဲ့သဘောပဲ just for fun ပါကွာ ဟုတ်လား ဟဲ့ငါဒီပြောနေသူ့ရဲ့မန်ဆိုငါချိုးချင်လို့တမင်တကာငါရေးစားပါဆိုပြီးမိတ်ဆက်ခွင့်ရအောင်ချောင်ပေးလိုက်တာဘာမှမဟုတ်ဘူးเนาะနေမယုံသင်္ကာဖြစ်မလို့ လုံးနေစမ်းပါလေအော်ကြီးဟာမင်းမှုခင်းပုံကိုကျွင်တယ်ပေါ့ဟဲ့ဘယ်မင်းကလေးကိုမှစိတ်ဝင်စားတယ်မင်းဟာဟိုမှုခင်းပုံနဲ့ကြာမှာကွာဇလန်းတွေပါစင်တယ်ဆိုတော့ဟဲ့မင်းပါလို့ဝင်မခံလဲဆိုတော့ငါသိပါတယ်မင်းကိုယ်တိုင်ကအမှန်တရားကိုလက်မခံဘူးဖြစ်နေတာ နင်းမှုဖြစ်ပုံရဲ့အကြောင်းဘာလဲသိတယ် ။ပြန်ဝင်။မင်းအဲ့လိုရိုးရိုးသားသားဝန်ခံစားပါကွာ။ငါပြောပါဦး။တိထားတော့အများကြီးပဲကွာ။ဟို तू ကခစ်ဆန်တယ်ဟော့တယ်အရန်လည်းလန်းတယ်ကွာ။ဟိုဘဲတွေဆိုတာလည်းတယောက်ပြီးတယောက်အရန်များတယ်။ဒါပေမဲ့ဟိုစိတ်ကတော့ခဏခဏကောက်တတ်တယ်ကွာ။သူ့တောင်မခံနိုင်ပဲထွက်ပြေးသွားတဲ့ဘဲတွေကလည်းအများကြီးပဲ။အေးចောင်းပြီးတဲ့ကတင်တန်းဘောင်းဆောင်ဟိုအပျော်သဘောနဲ့လိုက်တက်နေတာပေါ့ ငါသူ့ကိုဒီထက်ပိုပြီးတော့ရင်းနေကြတယ်ကွာ ။ဟမ်ဟဲ့မင်းတို့ကရေးသားတယ်ဆိုဒီစက်ပူကြီးဘယ်လိုရင်းနေအောင်ပါလဲ မင်းကလည်းကွာအဲ့ဒါမင်းသိရတဲ့အတိုင်းလုံးဆက်ကြည့်တယ်ငါပြောချင်တဲ့အဓိပ္ပာယ်ကငါသူ့ကိုဒီထက်ပိုပြီးထဲထဲပုံပုံနဲ့တကယ်ရင်းနေကြတာ အဲ့ဒါဆိုရင်တော့နေဟန်ပတ်အကူကြီးတော့လိုတယ်ကွာ ဟမ်ပန် ဟုတ်တယ်လေဟန်ပတ်ကမင်းအကြောင်းကိုလည်းသိတယ်ဟိုပြီးတော့မင်းကိုလည်းနားလေတယ်ကွာအဲ့ဒီတော့အဓိကမင်းကိုကူညီနိုင်တဲ့လူကဟန်ပတ်ပဲဖြစ်လိုက်တယ် အားရအရေးကြီးလို့လောတတိနဲ့ငါ့စီဖုန်းနေစမ်းနေတာ ပြောမယ်ပြောဖို့ဒီကိုရောက်လာ ဟုတ်ဆက်ဆက်ပြည့်ပြည့်နော်ငါ့ကိုချီရအောင် မင်းရတယ်ဟာဒုက္ခလူတွေကလည်းပတ်စံရှိမှများမှတ်နေတာ ဦးလေညလူအမှန်ပါလားဆိုလား ငါအခုတင်တန်းတက်နေရတာသိတယ် ဟာဖြစ် အဲ့ဒီမှာငါကောင်မလေးတယောက်ကိုတွေ့ပြီးတော့ငါကြည့်လိုက်တယ် ဘာ ဟုတ်နေရတယ်ဟာလက်လိုက် ငါမှာပေါ့မင်းစရာတစ်ခါမှမအားဘူးကြားဘူး အဲ့တော့လေငါ့ကိုတခုလောက်ကူညီပါလားနေလေငါတို့တင်တန်းကိုလာတက်ပြီးတော့အဲ့ဒီကောင်မလေးနဲ့ခေအောင်ပေါင်းပြီးလေငါ့ကိုအောင်တက်ပေးပါ ကြကြပဲငါအခုတင်တန်းတော့တက်လို့သူနဲ့ခင်သွားရပဲထားပါခုတိအခုအောင်တယ်လို့ဘယ်ဖြစ်မလဲဟာ ဟာနေကပိန်းနေဟာနေတို့နေအောင်အရန်ရင်းနှီးသွားလုံးမဲ့နီးလန်းတွေငါမှရှိပါတယ်ဟာမိန်းကလေးနေအောင်အချိန်တို့တွင်းမှာအရန်ချစ်ပြီးအရန်ခင်အောင်လှုပ်တဲ့နီးကအတင်းပြောခြင်းပဲအဲ့ကောင်မလေးကငါ့တစ်စက်ကလေးမှကြည့်လို့ရတာမဟုတ်အဲ့တော့နေကသူနဲ့တွေ့ပြီးဆိုတာနဲ့ငါရဲ့မကောင်းအကြောင်းတွေပဲရွေးပြီးအတင်းပြောဟာအဲ့ဆို မင်းစရာဆက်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  နေအဲ့လိုတော့မလုပ်ပါနဲ့ဟာနေငါ့ကိုကူညီမှဖြစ်မှာဟာ
ငါသူ့ကိုစိတ်ဝင်စားလို့ပါဟာပြီးတော့လေသူ့ပုံစံကဂျူးဆက်မာကြောဂျစ်ကန်တယ်အဲ့ဒီပုံစံလေးကငါအတွက် emotional ဖြစ်စေတာဟာပြီးတော့လေငါသူ့ကိုအရင်ချစ်တယ်ဟာတကယ်လို့မလေးငါသူ့ကိုမရဘူးဆိုရင်ဟာ တော်ပါအဲ့လိုဖြစ်နေတာငါတခါမှမမြင်ဘူးဒီခါတော့အစင်ပြောင်းငါကိုကြီးပေးလိုက်နောက်ခါဆိုရင်တော့ sorry ပဲနော် နင်တကယ်ပြောရနော်ဒါမှငါတကယ်ချင်းဟာအဲ့ဆိုပြီးတော့အဲ့ဆိုတော့တောင်းရမယ်နော်ဟုတ်လား Hello ဟန်ပန်းလားလောက်ခေပုံမှာဟိုဒီနေ့ဟန်ပန်းနဲ့ Junction Square တော့ကောင်းမလားလို့ဟိုနှကောင်ခေါ်လို့မရဘူးအပုတ်ဆောင်မလို့တဲ့ဟန်ပန်းအော်ရလဲ ကောင်းတာပဲအားကြပါဘောဟုတ်တယ်ပါကေပုံဟန်ပန်းဆိုင်မလာခဲ့မယ်လေအခုတော့ရောက်ခါနေပြီလမ်းမှာ ဟုတ်ဆောင်နေမယ်လေဟဲ့အခုလည်းပြောတာညမ်းပါရဲ့နင်တစ်တော့လည်းဘောက်ဆက်ဆက်နေတာသူသိသွားအောင် နင်တကယ်တော်တယ်ဟာဒီတိုင်းဆိုရင်လေခေပုံကငါတို့စင်တာအကွက်တွေကိုကွက်တီကိုဝင်လာပြီနင် carry on နော် ဒီမှာနေချင်တယ်ပါဒီလို ကျင်းတတ်တယ်လုံးဝကိုကျင်းတတ်တယ်ဒီတိုင်းဆိုရင်ငါတို့ရဲ့အနာဂတ်ကအလန်းနေကြီးပဲဟဲ့ငါတော့ပြီနော်သိချမယ်နော် ဒီကမေရှုံးတာမြင်လိုက်တာ ခေပုံတော့သွားမယ်ဆိုသွားလိုက်ရမှာဟိုနှကောင်နဲ့ခီးကိုမကန်ဟန်ပန်းမင်းတို့ကြိုက်လိုက်ဟန်ပန်းကိုချစ် ဟုတ်တာဘယ်တက်ကြ ဟုတ်တယ်ဟန်ပန်းနဲ့အကြိုက်ချင်းလဲတူတယ်မကြိုက်တာချင်းလဲတူတယ်ပြီးတော့ဟိုကောင်အိုးမောင်အညီကတ်တာချင်း ဟိုဒါလည်းဖြစ်ပုံတို့ကြားတာတခုမေးမလို့ဟုတ်လေဖြစ်ပုံနဲ့အုံးမန်နဲ့ရီးစားတွေဆို မဟုတ်ပါဘူးအဲ့လိုနွဲ့တယ်လို့6တယ်လို့နဲ့ကောင်းတယ်ရီးစားဖြစ်ကြလားကြီးရတာဟိုတစ်ခါအပျော်ပြက်အခုထိရိုက်နေတို့ဘယ်မှာတရွဲလောက်ပြနေဘူးလို့ဟန်ပန်းရောအဲ့လိုထင်လို့လား မထင်ပါဘူးဖြစ်ပုံမှာသူ့ကြည့်လို့မရဟုတ်သူလည်းလင်းမန်နဲ့ရင်းနေရဲဆိုပေမဲ့သူလည်းကြည့်လို့မရမြင်ကက်တယ် ဟန်ပန်းနဲ့အော်မန်နဲ့ခင်နေကြတာ မဟုတ်ပါဘူးသူ့ဖုန်းဆိုင်မှာဖုန်းလေးပါလေးသွားလုပ်နေတယ်မြန်မြန်တက်မြရတော့ပါရှင်းလို့ပါပါဘူးကဲသွားတယ်ရှင်းသွားကြညပါ ဟုတ်ပါဒါဟုတ်ဆိုင်မှာလား ဟုတ်တယ်လေတို့ဖုန်းမှာတော့တက်ဆော့လေးတူ နင်ကလေအော်မအမြင်ကလေးလဲဆိုသူ့ဆိုင်လေးလာပြီ ဒီကတက်ဆိုရင်ဒီဆိုင်စားဖိတ်ကောင်းတယ်ဟာဒါပါကွာသူခေါ်လိုက်ခဲ့ပြီပါနော်ဟုတ်ချာပါလေ အော်โอเคပေါ့ဟာကျွန်တော်ဆန်ကိုလာပြီးတော့ကြည့်ပေးရတဲ့အတွက် thank you နော် လိုပါအောင်ငါနဲ့ဆိုင်လာလည်းမဟုတ်ဟန်ပန်းတင်းခေါ်လို့လိုက်လား ဟုတ်လားဟုတ်တယ်ပေါ့ဗျာကျွန်တော်ဆန်ကိုလာပြီးတော့ဗျာဇလန်းလုပ်တာ ဘာပြောလဲ ဗျာလေဗျာနောက်တာစိတ်ကြီးပဲ ဒီပေါ်မှာပြကြတယ်
你给他给了，你来多没？好了，俺人少，那两好不住啊。人喽。你看人啥人？ ရန်စားဟုတ်ပါကွာနင်ကလေငါလေနင်နဲ့တွေ့ရင်နင်ကိုစကြည့်ခွလို့ပါနော် 快乐吧。 ခွမလို့ဘူးလားမေးလိုက်အောင်ခွလို့တယ်ဆိုရင်ရီးပြတိလားရီးပြတိလားမှရီးချုံးလားဒါမဟုတ်လားတိလားတိလားဒါမဟုတ်လား ဒီပါရင်သွားတိုက်မလား对啦，来没？去死呀！我还想俺从那嘛烧火车里呀，这样不？俺从哪来弄的嘞？要嘞，俺说人晒那有的。哦，看来你，我ဒီဂိမ်းလေးကိုရှုံး 你看呢？啥呢？哪个药嘛？你在不啦？你在哪？我特别想啥呢？我给没有嘛？哎，大家ဒီဂိမ်းလေးမထည့်ဘူးလို့ခုနကကြောင်ကြီးထွေးတယ်နော်ဟုတ်တယ် မိကေဒါပဲ 我嘞，等下今天的请他是的，我等下再到去抽山了。哎，公你们多了。 မသွားသေးတာညီကိုပြောစရာရှိလို့ဒီမှာထိုင်ဆောင်ကဲလာပါဦးဒီမှာလာထိုင်ပါဒါအမြင်များကဲသမီးနင်တရားရှိဘာလုပ်မယ်လို့စိတ်ကူးဟမ် သမီးကတင်တဲ့အစ်စ်တွေဆုံး ကဲတော့ပါတော့လာပြန်ပြီဒီသင်္นานအပြင်ထွက်ကောင်းအောင်လို့သင်္นานနေအကြောင်းပြတယ်ပတ်စံခဏခဏတောင်းတယ်ကားတစ်စီးနဲ့မြို့တစ်မြို့လုံးပတ်နေတယ်နေ့မှာအချိန်တွေတော်တော်အားနေသလားဟမ် ဖေရလေသမီးကလေငယ်တုန်းပြင်ရဆိုအောင်လို့အဲ့တင်တဲ့လိုက်တက်တာပြင်ရစုံမီးဆိုတော့မှဖဖေကုမ္ပဏီထဲကိုလေခြေစုံပြက်ပြီးတော့ဒါတွင်ထိုးပြီးဝင်မှာဟာအိုင်ဒီယာအစ်စ်တွေ ကဲတော့ပါတော့အဲ့ဒီ idea လည်းပြောမနေပါနဲ့တော့ဒီမှာမိခေငါတို့ကလေမွေးထားတဲ့သမီးလေးကတယောက်တည်းဆိုပြီးတော့စိတ်ဆင်းရဲမှဆိုလို့အလိုလိုက်ထားတာဒါကိုငါသမီးကအခွင့်ကောင်းယူတယ်နော်ပြောလိုက်ဆိုလိုက်တော့လေစိတ်ကကောက်တယ်မအေးလို့တဲ့သူကလည်းရှေ့ကနေကာစီနဲ့ကြာရင်နင်ပြက်မယ်တော့မိခေအဲ့တော့သမီးကိုအဖေ choice နှစ်ခုပေးမယ်နံပါတ်1ကအင်္ဂလန်ကိုသွားပြီးတော့ကျောင်းတက်မလားအေးဒါမှမဟုတ်နံပါတ်2ဖေဖေကုမ္ပဏီမှာအလုပ်လုပ်မလားအဲ့ဒါကိုဖေဖေကို9ရက်အတွင်းအထီးပေးဒါပဲ 9ရက်တည်း အေးလေအဲ့ဒါတေချာစဉ်းစားလေနိုင်ငံခြားကိုသွားမယ်ဆိုလို့ရှိရင်2လအတွင်းသွားပြအောင်စီစဉ်ထားဖေဖေကုမ္ပဏီမှာအလုပ်လုပ်မယ်ဆိုရင်1လအတွင်းအလုပ်ဆင်းနိုင်အောင်လုပ်ဟုတ်ပြီနော် ဖေရလေနိုင်ငံကျောင်းမသွားချင်ပါဘူးဖေနဲ့မင်းမခွဲနိုင်တာလို့ အေးအဖေတို့မေတို့လည်းမခွင့်နိုင်ဒီမှာပဲအလုပ်လုပ်လေသမီးရဲ့ သမီးမစိတ်ဝင်စားတာ အားတော်ပြီကွာကဲကြော်တော့နော်အေးလမ်းမအင်္ဂါနေ့ကျရင် breakfast ဝိုင်းမှာငါ့ကိုအဖြေပေးကဲဒါပဲကဲသွားတော့ဘာလဲ ဖေဖေ ဘာလဲ ပြော9ရက်ဆို အဲ့ဒီ9ရက်လေဟိုလမ်းမဘက်ကအင်္ဂါလေအခုဒီနေ့အင်္ဂါလေအဲ့ဒါတပတ်လေတပတ်ဆိုတော့9ရက်လေအဲဟုတ်ပြီလားကဲသွားပါတော့ကြွပါတော့ရပြီနော်ဟေးဒီတပတ်နဲ့9ရက်နဲ့ကိုလေထွက်
ကောင်ကနားချင်နေတယ်။ရဲ့ရှင်းတာပဲကောင်း။ဟဲ့ခေတော့ပြပါ။သူကယောက်ျားလေးနော်ဟဲ့။ယောက်ျားလေးတွေဘလို့ကြောရမှာလား။ဟုတ်ကဲ့သိစေရ။တို့တော့你让我要干嘛？跑路打小来呢？我也是呢咯，老板那个标他都打，拿10年呢。还有点油呢，你都没那个讲嘛讲，后来没有这个讲过最后的。你让他下面不见那个刚过来嘛？呀呀，我都没有见他理解，见他的理。妈这边楼来着没？楼那个是来个嘛？妈的来的，我那么深，我来过多。好嘛，有房。妈的个你喽，每个礼拜个俺们几点嘛咯？要高富我家高嘛？我所有我，我所有。操你个！ဖြစ်ပါအဲ့တော့မစိုးရိမ်နေနဲ့လေခေါင်းနဲ့ကိုအိပ်ပျော်နေရနေမှာပါအားကြောင့်ဒီလိုမျိုးဖြစ်သွားတာစိုးရိမ်နေလားအေးပါအော်မန်ကလူပုံစံကြီးတော့ပြုံးနေတယ်တကယ်ကျတော့အကူရတာပဲအေးပါခေဘောအင်ဒိုရီးယားကိုခဏကယူဆက်ပြီးစိုးရိမ်တယ်အမကလည်းပြည့်ပြီးတော့တော့အိတ်ချက်တာပဲဒီတော့ဘာမှတော့ထူးဆန်းတာ我也不能对的，现在这里有工人呢，他不如去搞点事，你拿来吧嘞，咱里三老等呢，新年了，工人来把那个。သမီးကြောင့်ခုလိုမျိုးဖြစ်သွားတာသမီးကောင်းမှမှာလည်းနေ 快了吧，等你。你那妹妹啊，我明年里头要 classmate 的等你，其实，可能庙里面的那送伢啦。ဟုတ်လားတတိယလာပြီလား ဟုတ်လားဟုတ်ရဲ့တက်တာရလား တက်တော့တက်တာပါလေဒါမဲ့တစ်ချက်ကြာရင်ဒီခေါင်းထဲကနေပြီးတော့ထိုးပြီးတော့ကြိုက်လာတယ် ဟုတ်လားအခုရော အခုတော့ကောင်းပါပါနောက်ဘူးလား ခင်လို့ခေါ်လိုက်အဲ့နာမည်ကိုအရှင်နဲ့ခေါ်ချင်တယ် ပြုပါဦးခေါနဲ့ကြံ့ ဟုတ်ပါပြီခေတ်ပေါ်မကြိုက်ဘူးဆိုရင်ကျွန်တော်ရဲ့ရှင်မင်းမှာဘာဖြစ်နေလဲဆို ခေါင်းထိထားတဲ့တန်ရာအ
အခက်မသိလို့ယူလိုက်တယ် ခေပေါ်အချစ်ဆိုတာ အချစ်ဆိုတာရှားပြီးနဲ့ပဲချစ်ချစ်ရှားရင်းနဲ့ပဲချစ်ချစ်ချစ်ရလို့ဖြက်ရလို့ဆိုပြီးနေရာမှာကောင်းတာမဟုတ်ဘူးအဲ့တော့အစကလေးကကိုယ်အကောင်းကျိုးမပေးတဲ့အရာကိုဦးချိုးထားမှပြပြဝတ်နေအောင်လုပ်ထားမှတဲကွဲတာတို့ feeling လို့ဆိုမရှိတော့ချစ်ကိုအုံနောက်နဲ့အသုံးချဖို့ဟာနည်းမှတ်တာ Love is a good servant but a bad master တဲ့အချစ်ကသခင်ဆိုးလေးဖြစ်နိုင်တယ်လို့ကြေးကျွန်ကောင်းလေးဖြစ်နိုင်တယ်တဲ့ကိုယ့်ပုံမှာလည်းမသိရဘူး ကျွန်တော်ခေပေါ်ချစ်နေတယ်အဲ့ဒါကြောင့်ခေပေါ်ကျွန်တော်အတွက်ကအချစ်ဆိုတာ good servant ဖြစ်ခဲ့မယ်ဆိုခေပေါ်ဆိုရင်လည်းကျွန်တော်အရေးစားများတာကိုနင်းလဲသိပြီးသားဖြစ်နေအဲ့ဒီပုံမှာနင်း feeling က ကြီးစားထားတယ်ဆိုတာကိုလိုအပ်နေတဲ့အစိတ်ပိုင်းတစ်ခုရှာဖွေတယ်ပေါ့ဟိုအဲ့အတွက်ထွေထူးပြီးတော့ဗာ feeling မှာဘာဖြစ်လို့လဲဆိုတော့ကျွန်တော်ဖြစ်ပေါ်ပြည့်မှမနေပဲဖြစ်ပြတူပြန်ဖြစ်ချင် ကောင်းပြီလေငါနဲ့ propose ကိုစဉ်းစားပေးမယ်အေးငါရဲ့မျက်စိရှိမှ cross ဖြစ်လာလို့ကတော့ကြတော့နော် ဒီမှာကျွန်တော်ကလည်းလေးလေးမမနဲ့သမီးဒီနေ့ဟိုဦးစိုးမြင့်စီကိုငါပြီးသွားလိုက်အောင်နော်10နာရီတိတိကိုရောက်အောင်သွားနော်သမီး ဘယ်ရလဲတမီးတင်နိုင်ရှိရလေဆောင်းမှာတော့လား သမီးဖေးခိုင်းနေတာလေငါသမီးရဲ့သမီးမသွားလို့မရဘူးဦးစိုးမြင့်စီကိုသွားကုန်သွားမယ်10နာရီတိတိကိုအရောက်သွား passport ကိစ္စကိုကတခါတည်းပြီးအောင်လုပ်ပြီးရင်အလုပ်ထဲကိုဝင်ပြီးလေ့လာဒါမှငါသမီးအလုပ်လုပ်တဲ့အချိန်ကကျတော့ဒီလုပ်တွေကကိုတီးပြီးသားဖြစ်နေမှာပေါ့ဟုတ်တယ်မလားနော် ဘယ်ရလဲတည့်ရဆက်တာပဲအဲ့လိုပြောင်းလို့မဖြစ်ဘူး မသမီးသမီးဘဝရှိရေးအတွက်ဖေဖေတို့ကရက်ဆက်ပင်ရက်ဆက်ရမှာပဲမသမီးက တမီးဘဝကောင်းဖို့အတွက်တမီးဖေဖေကစီစဉ်ပါလေတမီးဖေပြောရတဲ့တမီးလောက်အောင်ပါပေါ့ဆက်ရတယ်ဒီတမီးလည်းပြောရှာမက်ဆန်နေတာဘာမှ ဟာ ဒီမောင်လန့်ပါ လန့်တာပေါ့ဟဲ့ညငါကားရှိမှာဘာလို့ရက်လိုက်တာတေးချင်လို့လား ဟာကျင်တော်ရဘာဖြစ်သွားလဲတော့မပေးပဲလေ ဘာမှမဖြစ်တာမြင်နေရတာကြီးဟောသွားချက်ရှိတာသွားမယ် အာခဏနေဘာလာလို့ပါလဲဆွတ်ငါအဖေတော့အဲ့လိုငါစက်ချုံနေရနော်ဖီးမောင်နေရ အဲ့ဒါရင်မရှင်းပြနဲ့နောက်ဒီနေ့ခင်ဗျားလေးဘယ်သွားလိုက်မယ်လို့ဆုံးဖြတ်ထားတာကုန်းနဲ့ပေါ်ချိုင်တော့မစင်းဘူး ပြီးရောလိုက် အဲ့လိုပြောပါလေငါချက်တယ်ဟာဟဲ့ဟာဒီကကဒီဘယ်လိုဖြစ်နေရလဲអော်လိုက်တာဟာလေခရော့ကြောက်ပြီလားဒီမှာငါပဲသွားလိုက်မယ်ဆိုခရော့ဆင်းနေပြီဟာလား မစိတ်ချပါဘူးနည်းနည်းလေးပဲကြောက်သွားလားမနေတိုင်းနေငါလိုက်နေတော့စီးရမောင်တော့ဒီမှာကားလာတယ် အေးငါအခုသွားမယ်ညတိုင်းပါနော်
ဒီကြနော် ကြတယ် ဒီလိုကြည့်နေရလဲဟုတ်လား ဒီကောင်ပါ အဒီရပါလေ ဘက်ကလည်းဖတ်လို့မရဘူး ဘယ်တော့မှလည်းဆေးရပါလား safety first လေ ဟဲ့အမဘာလို့ညာလဲတော့မယ်လေကို ဟုတ်ဘာလို့မလို့လဲဟိုအဲ့ဒီဆိုရင်တော့မလိုက်ဘူးနော် အမရဲ့ညငါပဲတော့လိုက်မယ်ဆိုဒါပါအဲ့တရင်ချောက်တဲ့အိမ်ကိုဖားရအောင်လား မဖြစ်ဘူးအဲ့တော့လုံးဝမဖြစ်ပါဘူးငါတကယ်ကြီးကဘော်လာရင်းနဲ့လာတော့မှလေငါအဲ့နာကိုရောင်လို့တော့မကြည့်မိဘူးပြီးတော့အခုဟာအနေနဲ့ငါလည်းနှစ်ယောက်တည်းလေဘလို့မဖြစ်နိုင်ပါဘူးတော့ရအောင်လာတော့ရအောင် အမဒီငါ့ကိုချစ်တယ်ဆိုအေးချစ်တယ်ဆိုလို့ရှိရင်အဲ့ဒီနေအတူတူဝင်နော်မဝင်ဆိုမချစ်လို့ပဲ ချစ်တော့ဘောလို့တော့အဲ့ဒါယူမလိုက်ရဘူးလို့ပေါ့နော် အမသွားမယ်နေမငါပဲသွားလိုက်မယ်လို့ပြောထားရလေငါ့ကိုချစ်တယ်ဆိုသွားမယ်လာလိုက်တော့လိုက်မယ်လေနေရှေ့ဟာတော့နော် အမလူပြင်းနေလားအချမ်းဆွဲမနေနဲ့ငါအိမ်ပြန်သွားမယ်နေရောက်ကြမဟုတ်လား အဲ့တော့ငါလည်းကိုတွေ့ အဲ့လိုဆွဲမှာလာခဲ့ ဖြစ်စားခြေလို့ချုံနေတော့ဘယ်ကောင်းမှမလဲစီးရုပ်သေးလို့ဖြစ်တော့အဲ့ငါစစ်စီပြန်ကချိုလေးရဲ့အချင်းလေးကအငယ်လေးကြည့်လိုက်လို့ ဒါလည်းတက်တယ် အေးဟာမန်ပြော အေးနင့်ဘွားတော့တော်တော်ညစ်နေရနော်နင့်ကိုလည်းတင်းနေရဲ့ဟာ ဖះရေငါဘာလို့မေ့လို့လဲဟာ အဲ့တော့ငါလည်းမသိဘူးဟိုတနေ့ကနေတော့အပြင်သွားလိုက်တာလေသူ့ဖေကိုင်းဟာကိစ္စတခုမေ့သွားလို့တဲ့အိမ်မှာရေးလဲဆူခံလိုက်ရတယ်လို့ပြောတယ်ခုသူ့ဖေကသူ့ကိုရမ်းအောင်စိတ်ဆိုးပြီးတော့နိုင်ငံခြားကိုပို့တော့မယ်တဲ့ ဘာ ဟုတ်တယ်ခွေးပေါ်အရင်အောင်စိတ်ညစ်နေတယ်သူလုံးဝသွားချင်တာမဟုတ်ဘူးနော်အခုနင်တို့နှစ်ယောက်ဆင်ပြေဖို့အတွက်သူမသွားဖို့အတွက်အောင်လာလုံနေပြီ ဘာလဲအောင်လား reason လေဟာ reason ဒီသူနဲ့တွေ့တဲ့အခါကျရင်သူမသွားဖို့အတွက်ကသူနဲ့တွေ့ရင်ဖြေရအောင်တောင်းအဲ့မနင်တို့ရှေ့ဆက်ပြီးတော့ဘာလုပ်ရမလဲဆိုတော့သိမှာဟာ ငါညောက်ရမ်းမို့တော့ ဘာဖြစ်လို့လဲဖြစ် မနေ့ကတန်ကနေလည်းမတွေ့ခဲ့ဘူးမနေ့ကတရေချောက်တဲ့အိမ်ကိုသွားခဲ့ဘူးဒီနောက်တော့စိတ်ညစ်စရာဖြစ်လာမှာမဟုတ်ဘူးဒီကသူလိုက်ရှင်လို့ ငါတောင်းမှပါခင်ဗျာငါအဲ့အတွက်လေဘာဖြစ်လို့ပြရမလဲ နင်ကဘာလုပ်ပေးလို့ရမှာလဲငါ့ကိုဖေကနိုင်ငံခြားမှာကြောင်းသွားတတ်တော့တဲ့မနေ့ကတစ်ချက်တော့အမိတ်ပေးလိုက်ငါနေချင်တဲ့နိုင်ငံငါချစ်တဲ့ပတ်ဝန်းကျင်ငါခွဲဝါရမှာလား မသွားပါဘူးငါဒီမဖဲနိုင်ဘူး မခွဲနိုင်နဲ့လဲသိလိုက်ဒီမှာစိတ်ညစ်လို့ဘာလို့ရမှမသိရကြဘူးဟိုကတစ်ဖောက် ဒီပေါ့မင်းကဘာဖြစ်လို့နိုင်ငံခြားကိုမသွားချင်မင်းမှာအကြောင်းရှိလို့ ရှိရဘူးငါအဖြစ်ချင်းဆုံးစမ်းတဲ့တစ်ခုရှိအဲ့ဆန္ဒပြေးွားဖို့လားငါဒီမှာနေမှဖြစ်နေ မင်းအဖြစ်ချင်ဆုံးစံတာမင်းအဖြစ်ချင်ဆုံးစံတာ ပြောစရာလားပြောရအောင်နဲ့ငါရည်စားလားပြောငါဆန္ဒကိုဘယ်သူမှမသိအောင်တိုင်းရှိုးတယ် အဲ့ဆိုရင်မင်းကဟိုအဖြေပေးလိုက်ပါဟိုနေနဲ့ငါနဲ့ချစ်သူတွေဖြစ်သွားပြီဆိုရင်
没得多大，俺对不起。俺那一般不是起毛的话，现在那个家嘛啥都没得，所以俺也来过，有今天对了，谁承担些？多少嘛哈？俺一家人伢一差别喏，就家里也差那不大。哪里？你有等眼睛路边的包茶嘞？俺爱的包茶。是不？俺那我拿不来着啊。ကျေးဇူးပြုပြီးမယ်။ငါလည်းငါ့ကိုရှုံးလိုက်နော် ဟုတ်မယ်ငါလည်းကိုလွတ်နော်ငါဒီလိုနေရာမျိုးမှာရုပ်ရုပ်တဲတဲအချိန်တွေမဖန်တီးချင်စကားအကုန်ပြောပြီးသားငါဒေါသမထွက်ချင်ဘူးကျွန်တော်တကယ်ပြောရပါအကယ်ကျွန်တော်တို့ရဲ့ချစ်ချင်းကတော့မခွဲပါနဲ့အကယ်ကျွန်တော်လုံးညွတ်တောင်းမှပါတယ်မောင်အောမန်ကိုယ်တိုင်တောင်းဆိုလာတော့လေအန်ကဲဘက်ကစဉ်းစားပြီးမှာပေါ့ကွာခက်တာအန်ကဲသမီးကပြန်မပြောနားမထောင်ကွာအန်ကဲရဲ့သမီးကို choice နှစ်ခုရွေးချယ်ခိုင်းခဲ့တယ်ဒါပေမဲ့သူတစ်ခုမှမရွေးခဲ့ပြီးတော့သမီးကဂတိလည်းမတည်ဘူးကွာအားကြောင့်အန်ကဲကိုယ်တိုင်သမီးကိုနိုင်ငံခြားပို့ဖို့စီစဉ်လိုက်ရတာပဲအန်ကဲကသမီးကိုမကျူးဖြစ်ပြီးတိတ်ရှက်ဖြစ်တဲ့သမီးကောင်းတစ်ယောက်ဖြစ်စေချင်တာကွာအကယ်ဖြစ်ပုံလေမြန်မာပြည်မှာပဲသူ့ဝါသနာပါရဲ့လို့ဟိုဒါမှမဟုတ်ရင်ဟိုအန်ကဲအလုပ်ထဲမှာပဲတခုခုလုပ်ပါစီတာအကယ်ပြီးတော့လေကျွန်တော်ကသူနဲ့ရှေ့ချမ်းမြေချအကြာကြီးခွဲချင်ဝင်နေပြီးတော့လူဆိုတာကလေကိုဝါသနာပါတဲ့အလုပ်ကိုပျော်မွေ့တဲ့အလုပ်မှာပဲဘဝတိုးတက်ရလမ်းကြောင်းကိုရှာဖွေရပုံမကောင်းလာရဲ့ကျေးဇူးပြုပြီးတော့လေအန်ကဲကိုနောက်တစ်ခေါက်တော့ထပ်ပြီးတော့စဉ်းစားစေချင်ပါတယ်မောင်အောမန်အန်ကဲရဲ့သမီးပေါ်မှာထားတဲ့မြစ်တာအန်ကဲသိမှသိပါခက်တာကသမီးခိကကတူရီတော်သမီးငယ်ငယ်လေးတည်းကအလိုလိုက်ခံထားတာဆိုတော့သူများတယ်ပူချစ်ကြတယ်သူများတယ်လည်းပူဆိုးတယ်သူများတယ်လည်းပူပြီးကလေးဆန်တယ်ကွာအဲ့တော့မောင်အောမန်အနေနဲ့သမီးရဲ့စိတ်ကိုဘယ်လောက်ထိခြိထားနိုင်မှာမဟုတ်လို့လဲသမီးကသိပြီးတော့အပြောင်းလဲမြန်တာကွာအငယ်ဘာကိုဆိုးလို့လဲဆိုတာတော့မောင်အောမန်သိမှာပါအခုမောင်အောမန်ဘက်ကသာသမီးခိကိုနိုင်ငံခြားမပို့ပါနဲ့ကျွန်တော်တို့ချစ်ချင်းကိုမခွဲပါနဲ့လို့သာပြောနေတာသမီးလေးခိဘက်ကတော့သူ့အပေါ်မှာသူခွဲမသွားနိုင်တော့အောင်ကိုခြိထားတဲ့အရာဘယ်အရာတော့ရှိနေပါပြီဆိုတာသမီးပါဇက်ကဒီနေ့အထိဘာမှမဟဘူးကွာနားနဲ့မနာဟွာနေနာပါလေတကယ်တော့ကျွန်တော်ဘဝမှာတခါမှအပြိုကြီးစားမထားခဲ့ဘူးပါပဲခေပုံတယောက်တည်းကိုပဲကျွန်တော်တစ်သက်လုံးအတွက်ရည်ရွယ်ပြီးတော့ချစ်ခဲ့တာပါအဲ့ဒါကြောင့်ကျွန်တော်တို့ကိုစိတ်ချမ်းသာစေချင်တယ်သူဖြစ်ချင်တဲ့ဆန္ဒအရာအားလုံးကိုလည်းကျွန်တော်လည်းရောပေးချင်ပါတယ်ကျွန်တော်တကယ်တော့ဒီကိုကျွန်တော်လာရဲဆိုတာချိုးတော့မသိပါဘူးကဲကျွန်တော်တေချာလိလာပြီးတော့ပါမယ်အခံမခံဘူးဆိုတာစဉ်းစားပြီးပါကဲမောင်အောမန်ရဲ့အရေးချင်းကိုအငယ်ကြည့်ကြည့်ပါမယ်အဲ့တော့မောင်အောမန်ဘက်ကနေပြီးအငယ်စဉ်းစားပြီးပါမယ်ပြီးတော့သမီးကိုနိုင်ငံသားကိုပို့သင့်မပို့သင့်ဆိုတော့လည်းအငယ်တိတိကျကျကိုစဉ်းစားထားပါမယ်โอเคကျွန်တော်ကျေးဇူးအများကြီးတင်ပါတယ်
သမီးဖေဖေကတနေ့ခေါ်နေတယ်ဒါပါသမီးရဲ့ကဲလာထကဲလာသမီးညနာလည်းမလန်းပါလားသမီးနေမကောင်းဘူးလားဟမ် ကောင်းပါတယ်ဖေလူကတော့နေကောင်းတယ်စိတ်ကတော့မကောင်းဘူးပေါ့ဟုတ်လားသမီးကိုနေပါကလေးလို့ထင်တယ်နိုင်ငံသားကိုမသွားချင်ဘူးဆိုတာလေမိတို့နဲ့မခွဲနိုင်ဘူးသွားဘူးလို့ထင်နေတယ်ဖက်စပ်တော့ငါသမီးကချစ်သူနဲ့ခွဲခွာတယ်သွားပါဘူးသမီးမှာချစ်သူရှိနေတယ်ဆိုတာမိတို့ဘာလို့မပြောတာလဲရှင်သမီးရဲ့ချစ်သူဟုတ်လား ဟုတ်တယ်လေသမီးရဲ့မောင်ဩမှန်လေအဲ့ဒီကောင်လေးဘေဘေကုမ္ပဏီကိုလာသွားသေးတယ်သမီးရဲ့ အဲ့ကုမ္ပဏီကိုလာသွားတယ် ဟုတ်တယ် သူဘာပြောသွားလဲဖေသူမကြိုက်ဘူးလားတမီးတို့ချင်းပြမလား ဟောဘယ်လိုပြောလိုက်တာလဲသမီးရဲ့မောင်ဩမှန်လေးကိုဖေလေးလာကြည့်တာကောင်လေးကတော်တော်အရေးချင်းရှိပြီးတော့ရီမုံမဲ့ပုံလေးကွာပြီးတော့ငါသမီးကိုလည်းတော်တော်ကိုမေတ္တာရှိတဲ့ပုံစံငါသမီးကဒီတစ်ခါတော့လူရွေးတော်သားပဲကွာကဲအဲ့လိုဆိုရင်ဖေဖေရဲ့အစီအစဉ်ကိုဖျက်လိုက်ပြီငါသမီးကိုနိုင်ငံခြားမပို့တော့ဒီမှာနေပြီးတော့သမီးဝါသနာပါတဲ့အလုပ်ကိုလုပ်တော့ကဲဟုတ်ပြီနော် ဖေတကယ်လား အားတကယ်ပေါ့ ဝမ်းသာလိုက်တာဟာတော့ဖေနဲ့မချရလားကဲသမီးကိုစိတ်ချမ်းသာအောင်လုပ်ပြီးပြီဆိုတော့မိတို့ကိုစိတ်အအောင်သမီးပြန်လုပ်ပေးရမယ်နော်ဟုတ်ကဲ့ပါမေသမီးဘာလုပ်ပြရလဲမောင်အောမန်နဲ့သမီးတင့်တော်ဤမတော်ဤဆိုတာသိချင်တဲ့အတွက်ကြောင့်မိတို့သူနဲ့တွေ့ချင်သေးတယ်ပြီးတော့သူ့ရဲ့မိဘရဲ့နဲ့တွေ့ပြီးတော့တိုင်ပင်ဆွေးနွေးကြည့်တယ်ဟုတ်ကဲ့မေ
ပြောလဲဒီယုံကျင်လဲယုံမယုံချင်လဲနေငါတို့အတူပြောတယ်ဟန်တိုင်ချုံလေးကိုမလို့သားလို့ဆိုတာငါတို့အစလည်းရှင်းပြီမဲဒီပုံစံကိုအရင်ဖြစ်ရဆိုတော့ငါတို့မပြောရင်ဒီကိစ္စသိကြရဲဖြစ်တယ်အော်နာကိုဟန်တိုင်ဆိုတစ်ဖက်သက်ကြိုက်နေရဆိုတော့အော်နာတကယ်ချင်းအားလုံးသိသူတို့ပြောနေအောင်ငါတို့ကကြားခဲ့တာသူတို့ကငါတို့မှမသိဘူးဟာဘာဖြစ်လဲဟာသူကသူကြိုက်ကိုအော်နာမိမနေဖြစ်နေလေအဲ့ဒါဟိုအဲ့ဒီမိမအော်မန်ဝနေဟိုလားနေနေချိုးတက်တယ်နေရမကောင်းတော့ဒီရှာကြံပြီးတော့အော်မန်ဘလို့ခိုင်းလုပ်နေတာအော်မန်နေကိုစိတ်ကုန်လာပြီဆိုလို့သူ့ကိုပြောင်းလဲတာပါလေခေပုံငါတို့ကနင်းတိအောင်ပြောပြရနော်နေကိုပြန်ဖက်ဖို့တော့ခြုံထဲမှာပြရမဟုတ်ဘူးအဲ့တော့နေဘာမှဖြစ်မနေပါနဲ့ဟာဘာလို့ဘာမှမဖြစ်ရမှာလဲအဲ့ဒီမိမငါ့စီအချန်ဆိုးနဲ့ချင်းကတ်တာလေအမ်ကျင်းတော့အဲ့ဒီအော်မန်ဆိုတာလည်းချီထုတ်တယ်တွေ့နေငါနဲ့တွေ့ဒါမဲ့အရင်ဆုံးတွေ့ရမှာဟုတ်ပါဟဲ့ပုံငေါတားမိနေရှင်မငါကြောင့်သိပါတယ်ဟမ်ပဲအနေနဲ့ဘဲတကောင်သူ့အထားနဲ့မလုံးတစ်ဖက်သက်အဖြစ်နဲ့ခေါင်းစဉ်တက်ပြီးနားလည်ပြီးရဒါပေမဲ့အဲ့ဒီဘဲကြိုက်တဲ့ဆိုပါထုတ်ချင်လက်ကျက်ကွက်နေတာ sorry ဒါမဲ့ပြန်တွေ့ရင်ဖြစ်ပြီးဖက်စံမှာအဲ့ဒီဟမ်ပန်ဆိုတဲ့မိမိုင်းမလုံးတော့သူ့ဖြစ်ပုံရဲ့လက်ထားတယ် sorry အောင်လားနည်းနည်းတော့ကြာပါလေဟဲ့ဒီဘာငင်းနေရလဲဖြစ်ပေါ်ဒီနေ့ထူးခြားတယ်ဖြစ်ပေါ်ကလေဒီနေ့အရန်ကိုအထွေရှိပြီးတော့အရန်ကိုလာနေပြီအဲ့တော့ဘာဖြစ်လဲမကောင်းဘူးလားကောင်းပါလေဒါမဲ့လေကျွန်တော်ကခေပုံဖြူဖြစ်တဲ့အလားကြီးနဲ့ပဲလှစီချင်တာအဲ့ဒီဖြူပေါ်မှာအထွေရှင်ဆိုတာပေါင်းလိုက်မယ်ဆိုရင် sexy ဖြစ်သွားလိမ့်မယ်ကျွန်တော်ကလေခေပုံကိုဖြူဆိုတဲ့ချစ်စရာကောင်းတဲ့အလားကြီးနဲ့ပဲလှစီချင်တာ你呀，那咋路二月表啊？奶奶表呢？ချစ်လို့ OK လေအဲ့ဒါဆိုရင်နင်းနဲ့ငါနဲ့ခုချိန်ရစပြီးတော့ချစ်တူလို့ဖြစ်သွားတယ်ခုနဘာကြလဲနင်းအဖြေပေးလိုက်တာဟဲ့နားလဲပြီလားဟာတော့ရှောရပါကြီးဗျာဟာကျွန်တော်လုံးဝတင်မတော့ဘူးကိမို့ရဲ့ကိမို့လေကျွန်တော်နဲ့အရန်တူတာပဲသိလားသူများကိုလေဟာကနေဟစ်နေဖြစ်အောင်လုပ်ပြတတ်တာကျွန်တော်လုံးဝမျောနဲ့မထားရဘူးမှာကျွန်တော်အပြေပြလိုက်တယ်ဝမ်းသာလိုက်ကိမို့တကယ်ဝမ်းသာရသိလားအဲ့တော့လေကိမို့ကျွန်တော်နဲ့ချစ်သူဖြစ်တဲ့အထိမ်းမနေလေဒီသွားချင်တယ်ဘယ်လိုချင်လဲကျွန်တော်လုပ်ပေးမယ်အဲ့ဒါဆိုရင်ဒီပထမဆိုခေကိုအရင်ခင်နဲ့ဘန်းစီကိုမြောက်ကြည့်သွားမယ်လေသူကခေကိုအရင်ချစ်တာခုနကောင်နဲ့တော့မတူဘူးအဲ့ဒါပြီးမှအထိမ်းမနေနဲ့ခုသွားဆိုင်မယ်လေโอเคဒီလေအောင်းမှန်တယ်ပါလား ဟုတ်တယ်ဟာငါဒီနေ့လေနင်းကို surprise တခုပြောစရာရှိလို့ပါ မျိုးပြောလာတာသိနေပါဗျာဒီနာကြည့်လိုက်တာကတန်းသိဟမ်ဘာရန်တော်တာပဲသူကက်ခတ်တော့တယ်
တို့ရတာအာ ဟုတ်ပါဘူးပဲအောင်းမှန်မျက်နှာကပျော်ရဖုံးနိုင်ပြရအောင်ပေါ်တာတို့ကညီမဒီလိုပဲပျော်နေအောင်မြင်နေတာပါ ဒီပါအခုနေပြောတော့ဒါတူတူဘောတော့တာဖြစ်ပြီဒီမဲ့လည်းဒီခုစားရမယ်ဆိုင်က ဒီမျိုးပဲသွားကြပါဟာဒီဆိုင်မှာကြာနေတယ်ဆိုတော့ဒီကြပါ ရပါတယ်ဟဲ့နားလည်းပြတ်မို့ဒါဆိုလေငါတို့နှစ်ယောက်ပဲသွားပြီးတော့ဘုတ်သွားစား ဒါတူပါနော် ဖြစ်ပါလို့ပြော ဟဲ့အောင်မဘာနေနဲ့တွေ့ချင်လဲဟိုပြီးတော့ကံမောင်သွားပြီးတော့ရှင်းခောက်စေစီ ဒီဟုတ်ဒီနေ့ကလေပစ္စည်းအစ်စ်တွေရောက်နေတယ်ဆင်မနဲ့အလုံးရှိနေလို့ ဟဲ့ရရလေမလိုက်လဲနေပြောတော့ဖြစ်နေကြီးမို့ချစ်တော့လေသူ့ပြင်မရှိပြီးတော့မှယူစားကိုရှင်းခောက်ဆွဲဝဲကျွေးလို့တော့မတရာမလာလဲနေဟာ ဟုတ်အဲ့လိုစိတ်မကောက်ပါဘူးကွာဒီနေ့ကဆိုင်မနဲ့အကောင်လေးပြတ်ပါဖြစ်နေတယ် အေးပါလောက်ပါချစ်သူထက်စီးပွားရေးပိုအရေးကြီးရဲ့နော် money makes everything လေပြလှုပ်ရှင်းစီးပွားရေးပဲလှုပ်တော့ဒါပဲ ဟယ်လိုဘယ်လိုပေါ့ဟယ်လို ကိုလုပ်တွေကိုဖြတ်ပြီးတော့ခုတ်ဖို့စီရောက်လာ ရှင်းစီးပွားလည်းပြတ်နေပါဦး ပြည့်ရင်ပြတ်သွားပါစေကွာခေပုံသွားခြင်းဟာသွားဖို့တွားဆိုရင်အခုချက်ချင်းမွဲရင်မွဲသွားပါစေကိုအမွဲခံနိုင်ဒါမဲ့ခေပုံစိတ်ကောက်တာတော့ခေပုံအဲ့ဆိုတော့မလေး ရှင်းစီးပွားလည်းပြတ်လာပါ ဒီက စာတော့ရှင်းစီးပွားပဲသွားပါတော့ဘာမှမလာတော့ဒီထဲမှာတင်ထဲမှာစောင်းတာ မှန်ပါ အခုနေပေါင်းလိုက်တော့ငါတို့ကြည့်ရတော့မှလိုက်ခဲ့လေ ရပါတယ်ကိုယ်ဆိုင်ကိုကိုညီကြည့်လို့ပြောရတယ်ကိုဘာမှမပေါ့လိုက်တယ် မင်းကြီးတွေထားထဲမှာရှင်းရှင်းနဲ့မလိုက်ပါနဲ့မိမတို့ကြည့်တယ်လုံးလုံးနဲ့သွားခြင်းကိုယ်ဆက်ရှိရသွားပါ ပြီးရောအဲ့ဆိုလေအမေစောစောပြင်ရမယ်နော်ဒါကြောင့်ကမောင်း ပြီးပါဆရာကြီးရဲ့နော်ဆရာကြီးမလုံးနဲ့ကဲသွားတဲ့ရှိရသွားပါ လိုက်ပါ 你好嘞，我们在哪吧？ ဘာလို့တနာရမှာလဲငါတမင်တကာပညာပြတာငါဘောဘယ်လောက်ရှိဟန်ဆောင်နိုင်လဲဘယ်လောက်ကြည့်သိခံနိုင်လဲဆိုတာသိရ 够了，对吧？ လို့မဟုတ်ဂျင်းနဲ့ဟန်ပန်နဲ့ငါဘောလောက်ထားငါမကျင်းနဲ့လို့
ရွှေလုံးမအောင်နိုင်တဲ့ကိစ္စရရှိလို့အထင်မှာသွားပြီးဖြည့်ရှင်းနေတယ်အဲ့ဒီမှာဆောင်းအောင်ပါပေါ့ကိုဆိုင်တိုင်းမှာတော့ခါမယ်တော်သမီးကိုမမေကမေးမယ်နဲ့မေးကိုမမေးဖြစ်ဘူးကဲအခုတော့မေးရတော့မယ်သမီးနဲ့မောင်အောမန်နဲ့ချစ်သူတွေဖြစ်သွားကြပြီဆိုတော့ရှေ့လျှောက်ဘာလို့ဖို့စီစဉ်တာလဲမင်းကလည်းသူနဲ့သမီးနဲ့ချစ်သူတွေဆိုပေမဲ့ပြတ်တော့မှာမေတို့မေးလိုက်တော့နော်ဟဲ့ဘလို့မိခေ你也没来了。没有嘞，都那等明天雨啥人说不没，等明天那他不约他么不？等明天哩，比如一边了嘛，俺们没有那么大弄面嘛哩喏。不是，没去，没怕的呀，路来他的是不是？你也收呢？毛澳门我们有来路，你把这个对下来嘞，红马屁。နိုင်ငံเจ้าသွားမယ်ဆိုတော့အယူမီဝိုင်းဖြစ်ပြီးတော့ညီဖေကုမ္ပဏီဖြစ်ကိုတက်ပြီးတော့လေအတော့လည်းမရှိဝင်ပြောတာမဖြစ်ပါဘူးညီကိုဒီတိုင်းတော့ထားလို့တော့မရဘူးအော်မန်မေဖုန်းဆက်တဲ့အတိုင်းပဲအမြန်စီစဉ်မအောင်ဖြစ်တော့တယ်အမေတမီးတော့မတူဘဲနဲ့ဘာမှမလုပ်အောင်နော်ညီဖေကလေမောင်အော်မန်ကိုစစ်ဆက်ဖို့တော့ခွင့်ပြုလိုက်ပြီဟာစဉ်းစားကြည့်လေညီကိုဒီတိုင်းပြစ်ထားလို့ရှိရင်ပြက်စီးပြီးအလေလွင့်နေဖြစ်သွားမယ်နော်အသေးတွေထူပြီးတော့ဟိုကောင်လေးကလူရည်ကိုင်းရရှိတယ်တိုးတက်ကြောင်းလေးရှာတဲ့သူပြီးတော့ညီးပေါ်မှာလည်းအလွန်တာခံတဲ့သူအဲ့လိုမျိုးညီကဖြစ်နည်းငါစစ်ဆက်ပြီးဆိုပေမဲ့နော်အရင်တိုင်းနဲ့နော်ဘာမှမပြောင်းလဲဘူးငါအိမ်မှာအကြောင်းနဲ့လာတာတို့တင်တန်းအကျိုးဖို့လုပ်တာတို့ဒီငယ်ချင်းတွေကြားထဲမှာမိုင်းမတိုင်တက်ကြတာတော့မလုပ်အောင်နော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါတရာရှာမကြီးပြောတာဟိုဒါမှလည်းဘရောငယ်ငယ်တော့တော့ပြောမှာလေဒါတော့လေဒါခေါ်သူပဲနော်ခေါ်ပါဟုတ်တော်ပြီပါပြီနောက်ကျလာပြီထဲဝရလိုက်တယ်လို့ဒီလိုရတော့ကမလေးတွေတော့ဟာပြောဝင်စားရမှာကလာပြီဟဲ့ဟာဟမ်ဘာညလေပွဲပြီးမှရောက်လာငါလည်းဟုတ်တယ်ဒီဦးလားဟာဒီတော့နှုတ်မိစားပြီးပေါ်လာခုနကလည်း sorry ပါဟာရပါတယ်ကိုလာတာပဲကျေးဇူးတင်ရမှာနော်ကိုဟိုဘာတခုကျွေးရအောင်လေတော့ကိလို့အဲ့လိုပိုက်စားလို့တူစားရအောင်စားပါဘောစားမယ်လာပါအေးကကောင်းတာပဲနော်ဟုတ်ပါကပုံရမ်းချစ်တာဒါနဲ့ဘယ်တော့မှမလာဆောင်ဘူးလေတိတ်တော့မလို့တော့ပါဘူးကိုကအရင်စီစဉ်ချင်နေပြီဆိုတော့တိတ်တော့မလို့တော့ဘူးပေါ့နော်ဟုတ်ပြီနော်ကိုဟုတ်တယ်ကမောလို့ကိုကြီးလည်းပြောလေကိုကြီးလည်းရှိကိုကြီးပါမယ်အကူကြီးကတော့မလို့တော့ဘူးထင်တယ်ကိုကလေခဲ့စိတ်တိုင်းကြအားလုံးစီစဉ်ပေးမှာဟုတ်နော်ဟုတ်တယ်ကဲပါပြောစရာရှိရတယ်ပြောစားစရာရှိတယ်စားဟဲ့ဒါနဲ့လေငါနင်းအတွက်နင်ကြိုက်တဲ့ chocolate ice cream မှာကသိလားဒါပုတ်တော်နင်စားလို့မရဘူးထင်တယ်နော်နင်ကခေါင်းကိုက်တယ်လေအဲ့တော့ငါသမီးကူလေးထည့်ရတယ်လေနော်အေးဒါလေးစားရင်စားပြီးဘာလို့လုပ်လဲ你要两张的，你能讲吗？ဘယ်လိုဖြစ်တာလဲဟိုနေ့ကပြောတော့ကိုနဲ့ခစ်စ
အဲ့ဒီအခုကိစ္စကိုခဏထားစမ်းပါခဏတိုင်းနေကြရှိ very important ဟာအမောတက်ဖြစ်လာတယ် အမှန်တိုင်းဖြစ်ရမယ် လာတာဗောလာတာမှ Miss International တော့ရှုံတော့ ငါအကောင့်ပြောတာဟာလေငါမင်းသမီးတွေလောက်နေနေချောတယ်မလားပြီးတော့ငါရဲ့ item လည်းကောင်းတယ်မလားခုနကဟန်ပိုင်ရှင်းမှာငါလို့ပြသွားတာဆိုနေတော့ကြွေသွားတာဟုတ် ဟိုတနေ့อ่ะခေတ်က item လောက်တာ ဟုတ်တယ်လေအဲ့ငါနေကိုပြောပြမလို့အဖေငါ့ကိုနိုင်ငံခြားပို့မယ်ဆိုတော့ငါအသေးတိုင်ညစ်ပြီးညင်းတာလေငါမှအဖြစ်ချင်းဆုံးဆန္ဒတစ်ခုရှိရင်နင့်ကိုပြောပြသေးတယ်လေဟာ ဟုတ်တယ်လေခေတ်ရဲ့ဖြစ်ချင်တဲ့ဆန္ဒကိုဖြည့်ဆည်းဖို့အတွက်ခေတ်ဖေရဲ့ရုံးခန်းတွေကိုသွားပြီးတော့ဇလန်းတွေထွင်ခဲ့ရတယ်ပြီးတော့ခေတ်ဖေကဘယ်ချိန်ထထိုးမလဲဆိုလို့ရှင်းတဲ့ထိတ်ထိတ် ဟုတ်ပါပြီမင်းသမီးဖြစ်ချင် မင်းသမီးဖြစ်ချင် ဟုတ်တယ်ငါမင်းမအရန်ဖြစ်ချင်တာဒါပေမဲ့ဖေတိလို့ရှင်ငါ့ကိုတတ်မှာဆိုရင်ငါကြိတ်ပြီးစိတ်ကူးနေတာကောင်းလေးတွေနဲ့ဇလန်းတွေမျိုးစုံလို့ငါအိုက်တင်ကျင့်နေတာ ကောင်းလေးနေရတယ်အိုက်တင်ကျင်တယ် ဟုတ်တယ်လေငါဆန္ဒအကောင့်ကိုပေါ်တော့မယ်သိလားဟာလေဖဖေကုမ္ပဏီမှာအလုပ်လုပ်တော့လေဖဖေကုမ္ပဏီကထုတ်တဲ့အလှကုန်ပစ္စည်းတွေကြော်ရရိုက်ပေးတယ်နာမည်ကြီးထရိုက်တာငါ့ကိုလည်းတွေ့ရောကြော်ညာတို့ဗီဒီယိုတို့ရိုက်ချင်လို့တဲ့ရှင်းရှင်းပြောရရင်ဟာငါမင်းသမီးတင် တော်တော့ခေမင်းအဲ့ဒါလေဟုတ်တယ် ဟုတ်ပြောတာအဲ့နဲ့ငါဖဖေစီကိုပိုင်မစ်တောင်းချရောဖဖေအဲ့ဒီထရိုက်တာအားလာပြီးငါ့ကိုကြည့်ကောင်ပြောလိုက်တယ်အနည်းကိုမေးတဲ့ရင်တဘောတူလို့ဆိုလို့ရှိရင် तू ကမကန့်ကွက်ပါဘူးတဲ့အမေလာလေမဆန္ဒဖြစ်စီပြီးလို့ရှိရင် all okay စဉ်းစားပါဦးခေအနုပညာလုပ်တယ်ဆိုဝါသနာပုံနဲ့မပြည့်ဘူးခေကံရညံရိယအပြင်စမ်းမှလူသေးတာပြီးတော့ရှင်းရှင်းပြောရမယ်ဆိုရင်ကိုခေကိုမင်းသမီးမလုပ်စေချင်တကယ်လို့ခေတာမင်းသမီးလုပ်မယ်ဆိုရင်ကိုရင်နာနာနဲ့လက်ပိုက်ပြီးကြည့်နေတာ မရအောင်မရအောင်ဒီမင်းသမီးပဲလှုပ်ချင်တယ်ဟာလေနင်အခုကလေးငါ့ကိုချုံနှောင်ချင်တာလား မဟုတ်ဘူးလေခေကိုခေကိုရိုးလေးပဲမြင်ချင်တာလေခေကလိမ့်မှာပါကွာမကဲပါအဲ့စိတ်ကလေးကိုမေးလိုက်တာနော်ဒီတက်ပို့ပြီးတော့အရေးကြီးတာလားကိုတို့လက်ထပ်ဖို့အတွက်ဖိတ်စာကိုဘယ်ကနေမှမလဲစင်ကာပူကလားမလေးရှားလားပြီးတော့မင်္ဂလာပွဲကိုဘယ်ဟိုတယ်မှာကျင်းပမှာလဲစီရိုနာလားထရေဒါလားဟိုခေတ်ချိတ်တဲ့နေရာလေးလေ တော်တော့အောင်မန်အဲ့လက်ထပ်ပွဲကိစ္စကိုခောက်ထားလိုက်ငါတော့အဲ့ဒီလက်ထပ်ပွဲပြတ်သွားလို့ဘာမှမဖြစ်မသွားဘူးအရေးကြီးတာငါရဲ့ဆန္ဒငါဖြစ်ချင်တာမပြတ်သွားဖို့ပဲအရေးကြီးတယ် တော်တော့ခေမနင်အတိတ်ပဲမရှိရငါ့ကိုလာမပြောနဲ့ငါလောကသဘောမတူနိုင်ပြီးတော့နင်အယူချီပန်းစကိုင်းနဲ့ငါ့ကိုရှောက်မပြောနဲ့နင်မင်းသမီးမလုပ်ရဘူးငါနဲ့ပဲလက်ထပ် ဒီမှာအောင်မန်ငါနဲ့လို့ကောင်းလေငါဘယ်တော့မှလက်မထပ်ဘူးအေးငါဖဖေရဲ့ဆန္ဒလမ်းရောနေနေဆိုတာငါမြန်မာပြည်ကမခွာချင်ဘူးငါရဲ့ဆန္ဒတွေအကောင့်တွေဖော်ဖို့ပဲပြီးတော့ဟန်ပန်နဲ့နေကိုမကျင်းနဲ့လို့ငါရွှေ့တိုက်တာ ဟာပြောတယ် ကြားတဲ့တိုင်းနဲ့လေအဲ့တော့အခုချိန်ကစပြီးနေနဲ့ငါနဲ့ကိစ္စပြတ်သွားတယ်လက်ထပ်ပွဲကိစ္စဖြတ်လိုက်တော့ငါရဲ့အိမ်မက်ငါရဲ့စန္ဒာတွေရိုက်ချိုးချင်တဲ့ညုံငါမုန်းတယ်ငါပြောလင့်ထားတဲ့ငါရဲ့လက်တွဲငါရဲ့စန္ဒာအမြဲတမ်းဖြစ်စေပေးနိုင်တယ်တေးချတာတခုကနဲ့လည်းမင်းမလို့မင်းနဲ့ဆက်ကြငါရဲ့လက်တွဲဘယ်လိုမှမဖြစ်စေ ကောင်းပြီငါတက်ပို့ပြီးမင်းဆန်တော့ဦးစားပေးနေတဲ့ကောင်မျိုးကိုမင်းတွေ့မင်းသွားယူလာငါတော့အပြက်ပဲမင်းသမီးမလုပ်ရဘူးငါနဲ့ပဲလက်ထပ်မင်းသိပ်ပွဲကိုဖြတ်ချင်နေတယ်ဆိုဒီငါ့ကိုလာလူကြီးတွေကိုတော့ပြောလိုက်
ပြောမပြောချင်ပါဘူးမေတားကလေလုံးလိုက်လို့ရှိရင်ဖုတ်ဖို့မိတတ်ခုလည်းခလေးနဲ့နေချင်ပါပြီဆိုလို့ရက်ကိုအမြန်၍ဟိုတယ်ကိုဘုကင်လုပ်ခိစားတွေကမန်းကရရင်ဘယ်တော့မှသိလားတော့နေရဲ့တားကလည်းငယ်တော့တဲ့အလယ်မှမဟုတ်တာသူတို့အချင်းချင်းအဆင်ပြေကြသိရပါပဲ သမီးကတော့မသိပါဘူးညာအမေလုပ်တဲ့လူကတော့အဲ့ဒီမင်္ဂလာပွဲနေကြရင်ဘာရောင်လေးဝင်မယ်ဟိုရောင်လေးဝင်မယ်ဒီရောင်လေးဝင်မယ်နဲ့တက်ကြွနေတာ သူကပြောနေသမီးနေလာဆောင်နေကြရင်လေဘယ်သူ့ကိုဖိနေဘယ်ဟောဖိနေဖိစားရေးရအေးတယ်လေ သမီးရှင်ဘက်ကအဲ့ဒီလိုလုံလုံလားလားရှိရဲဆိုတော့ကျွန်တော်တို့အတိုင်းမသိစိတ်ထဲဝမ်းသာအောင်ပဲလား အော်သမီးတားပြေးနေပြီထင်တယ်ချန်တူကပြောစကားအေးစစ်တော့ပြောကြတယ်သမီးရဲ့တာသမီးတော့ခေါ်လိုက်နော် ဒါလေးဖြစ် ဘာရောလို့စိတ်ကြလဲ စိတ်ကမပြေဘူးကိုလည်းတယောက်တည်းစီစဉ်ရမောလာပြီခင်ခင်ကအခုလိုမျိုးစိတ်ကောင်းနေတော့ကိုဘယ်လိုအမောပြေပါမလဲကိုတောင်းမှမှာဖြစ်တယ်ခင်နဲ့ပတ်သက်ရင်ကိုရဲ့အားသာချက်ကဖြစ်ကိုရဲကြည့်တယ်ဒါပေမဲ့ကိုရဲ့အားနဲ့ချက်ကခင်အခုလိုမျိုးစိတ်ကောင်းနေကိုဘယ်လိုမှနေလို့မရဘူးခင်ကိုစိတ်ခောက်ပြပါနော်ငါတို့ကစိတ်ကောက်ဖြစ်စေချင် စိတ်ခောက်ပြစေချင်တာပါ အဲ့ဒါဆိုရင်ငါတို့ညရဲ့လက်ထပ်ပွေးကိစ္စကိုသတင်းစာထဲမှာဖြတ်သိမ်းကြောင်းကြည့်ရတယ်အားဆိုစိတ်ကောက်ပြီးမယ် ဒီပေါ့ဒါနောက်စရာကိစ္စမဟုတ်ဘူးဒီပေါ့ဒီဘာလျှောက်ပြောနေရလဲ ငါနောက်နေရမဟုတ်ဘူးနေမပြောခဲ့တယ်လေငါဆန္ဒတွေအားလုံးကိုလိုက်လျောပြီးမယ်ဆိုနေယောက်ျားမဟုတ်ဘူး မင်းအဲ့စကားတခွန်းနဲ့မင်းကိုအနိုင်ယူတဲ့ခဲ့ပါ နေယောက်ျားဆိုနေတော့ငါ့ကိုတကယ်ချစ်တယ်နေတော့ယောက်ျားဆိုရင်ဘယ်တော့မှသတင်းစာထဲမှာဖြတ်သိမ်းကြောင်းကြည့်ဖြစ်ပေါ့ဒီကိစ္စအားလုံးအဆက်ကွဲမှာအဲ့တော့မင်းသိလားပြီးတော့တကယ်ချစ်ရင်ဆိုရစကားတခွန်းနဲ့ဒီငါအတဲ့ခွဲတော့မှာဖြစ်ပေါ့ နေမလုတ်ရဲပါဘူးအုံးမန်ရဲ့နေငါ့ကိုဒူးထောက်တောင်းပန်လာမှာပါနေငါ့ကိုတကယ်ချစ်တယ်ဆိုတာတက်တည်ပြဖို့ပါဒီတမျိုးလို့ရှိရင် ဘယ်လောက်ဖြစ်ချင်လဲဆို တရားရိပ်မှာဆိုတော့ငါစောက်တူရမရတဲ့စိတ်တွေအချင်းတင်နေတာပါနေရတော့အေဂျင့်မှုအစ်စ်ကိုရှာတွေ့သွားပြီဆိုရင်အခုချိန်ကြီးပူလောင်နေသေးတဲ့လူပြောရှိရခဲ့ပေါ့အချင်းမနဲ့
တစ်ဖက်သားကိုဖူလောင်စေခြင်းနဲ့စိတ်နဲ့ငါကိုယ်တိုင်မင်းဆောင်ဝေးခဲ့တာဆိုပြီးငါကိုယ်တိုင်အဲ့လောက်ပူလောင်နိုင်မယ်လို့မထင်ခဲ့မိဘူးအခုတော့အဲ့ဒီမျိုးစာပြီးငင်းတော့ဆက်ရှိပါဘူး ဒီထဲနေနေရောအားလာပါရဲ့ဖြစ်တယ်ဒါမဲ့ငါတို့ဖို့ဒီကိစ္စကိစ္စကိုလည်းမစပါဘူးဟုတ်တယ်လေအမေဘာဖြစ်လို့ဒီမှာလည်းဒီလိုလည်းတော့ရှင်းပြနေရအောင်ပြန်လာချက်ပြီးတော့ဒီကိုယ်နဲ့ဒီလားလည်းခက်လိုက်နေရအောင်ဒီတော့စိတ်ဆင်းနေရတယ်ပြီးတော့ဟိုကတော့ဒီညနေစိတ်တွေနဲ့ဒီလိုမျိုးကောက်ပြီးတော့ဟိုကားစင်းတဲ့ဖြစ်သွားတယ် Oh my god စင်းဖြစ်တယ် ဟုတ်တယ်အခုဒါနဲ့လွတ်သွားပြီဆိုပေမဲ့သူချောင်းချောင်းတော့ပြန်ကောင်းတယ်နော်ဒီဘက်ကျန်တဲ့သူမရှောက်ဘူးသူကျဲမှာပဲသူဆုံးသွားတော့မှာ ခေပုံကြောင့်ခေပုံကစိတ်မကောက်ခဲ့ဘူးဆိုအခုလိုဖြစ်မှာမဟုတ်ဘူး ဟာရနေကြမဟုတ်ပါဘူးကံကြမ္မာကြောင့်ထားလိုက်ပါတော့ခေပုံရဲ့နော် မထားနိုင်ဘူးအဲ့ဒီကကြမှာငါဖန်တီးခဲ့တာဘာတောင်းလို့မှာပေါ့ငါကြောင့်သူ့လိုအမနမလေးခေပုံတို့တော့တွေ့ချင်တယ် ဟိုလည်းလမ်းကြနေတယ်ဖြစ်မှာလည်းကြောက်ပါဘူးနော် စကားတော့မပြောချင်ဘူးခလို့ပါအောင်ဖြစ်တောင်းမှန်ပါရဲ့ကဲအမမမောင်းပါဘူးခက်တာခမလို့နိုင်ဖြစ်ပြီးအရင်မောင်းနေတာ不ပြောပါလားဘာလို့မနေပါနဲ့အမဘာဖြစ်ချင်လဲအမပောက်ကွဲဖြစ်လိုက်ဒေါသထွက်ပြီးခေကိုအော်ချင်အော်လိုက်ပါအောင်မနော်မင်းကိုချစ်နိုင်သေးလို့လားဖြစ်ပါကိုဘွားဒုက္ခိတတယောက်ဖြစ်သွားတယ် ဖြစ်ချင်ဖြစ်ခေကိုပဲချစ်တယ်ခေကြောင့်ကိုဘဝကြီးပြည့်စည်သွားတာခေကကိုကောင်းကျုံးမပေးရမိန်းမပါအမေခေကိုရဲ့မိန်းမတယောက်နေတယ်ကိုပေးမတတ်လုံးနေပြစမ်း ဟိုလည်းခေပုံခေပုံကိုကွန်မြူနတီတူဆိုခေပုံနဲ့တည့်ရတာခေကိုစိတ်မကောင်းစိတ်မလောင်စင်းနေဘယ်တော့မှစိတ်မကောင်းဘယ်တော့မှလည်းစိတ်မနာအောင်နော်စိတ်မကောင်းတော့ပါနဲ့ โอเคလေအဲ့ဆိုရင်ကိုတို့သွားကြစို့ ကိုပြောလမ်းမရှောင်နိုင်ဘူး ကိုကခေရမိပါရဲ့စီကနေပြီးတော့နားလည်မှုရပြီးတော့လူကြီးတွေရဲ့ခွင့်ပြုချက်နဲ့အတူတငယ်ချင်းတွေနဲ့လည်းတိုင်မယ်ပြီးတော့ခေကိုလည်းတရားစခန်းနဲ့အမြန်ဆုံးပြန်ထွက်လာအောင်ဒီကရင်တတ်မှတ်ထားရဲ့ချက်မှာသင်္ကာဝင်လုံးတယ်
ခဏလေးတုတ်ကြည့်တာ အဲ့ဆိုအလုံးဝိုင်းပြီးတော့ခက်ကိုယူလိုက်တာပေါ့ဟာတရားမှမကောင်း ခလေးခုနပြောတော့စိတ်ကောက်တော့မင်းမစပါးဖြတ် ဖြတ်တယ်နော်စိတ်လည်းကောင်း Yeah, my kid don't they come a lay, gonna be now they move it and try to